ဒီနေ့သင်ခန်းစာကတော့ Google Form အကြောင်းပါ Form ကိုအသုံးပြုပြီးတော့စစ်တမ်းကောက်ယူခြင်းနဲ့ကျောင်းသားတွေကိုစာမေးပွဲစစ်ခြင်းလုပ်နိုင်ပါတယ်ကျောင်းသားတွေရဲ့အဖြေကိုချက်ချင်းသိခွင့်ရပြီးတော့သူတို့အဖြေနဲ့ပတ်သက်တဲ့အချက်လက်တွေကို table သို့မဟုတ် graph တွေနဲ့အလွယ်တကူကြည့်လို့ရပါတယ်ဒါကြောင့်တိုးတက်မှုအခြေအနေတွေကိုအလွယ်တကူသိရှိနိုင်ပြီးတော့ဘယ်နေရာဘယ်ကဏ္ဍတွေမှာလိုအပ်တယ်ဆိုတာကိုအလွယ်တကူအကဲဖြတ်နိုင်ပါတယ်စပြီးသုံးမယ်ဆိုရင်တော့ Google account ကိုတောင်းမှဖြစ်ပါလိမ့်မယ်ပြီးတော့မှ forms.google.com ကိုတွားပါGoogle Form တစ်ခုကိုအလွယ်တကူဖန်တီးနိုင်ပါတယ် plus box ကို click လုပ်လိုက်ရုံပါပဲစတော့မယ်ဆိုရင်ကြိုတင်ဖန်တီးထားတဲ့မေးခွန်းပုံစံတွေကလေရွေးချယ်လို့ရပါတယ်ဥပမာ short answer နဲ့ paragraph text မေးခွန်းပုံစံတွေကိုရွေးလိုက်တာနဲ့ကျောင်းသားတွေကိုဖြေဖို့အတွက်နေရာလွတ်ချန်ပေးပါလိမ့်မယ် multiple choice တွေ check box နဲ့ drop down ပုံစံနဲ့မေးခွန်းထုတ်မယ်ဆိုရင်အဖြေကိုရွေးဖို့နေရာလုပ်ပေးပါလိမ့်မယ်date နဲ့ time မေးခွန်းတွေကိုမေးတဲ့အခါမှာဆိုရင်ပြက်ကတိန်သို့မဟုတ်နာရီပုံစံလေးတွေကို click လုပ်ပြီးအဖြေကိုရွေးလို့ရပါတယ် Google Form ကိုအလိုလျောက်အမှတ်ပေးတဲ့နေရာမှာလည်းသုံးလို့ရပါတယ်အဖြေမှန်တဲ့မေးခွန်းတစ်ခုချင်းစီရဲ့ရနိုင်တဲ့အမှတ်တွေကိုထည့်သွင်းခဲ့ရဆိုရင်အလိုလျောက်အမှတ်ပေးပါလိမ့်မယ်မကြာခဏမှားတတ်တဲ့အဖြေတွေကိုလည်းတစုတစည်းနဲ့ကြည့်နိုင်တဲ့အတွက်လိုအပ်ချက်တွေကိုသုံးသပ်လို့ရပါတယ်ဥပမာ quiz တစ်ခုလုပ်ကြည့်ရအောင်ရောင်စုံ plus sign ကိုနှိပ်မဲ့အစား blank quiz လို့ရေးထားတဲ့ခရမ်းရောင် clipboard ကိုနှိပ်လိုက်ပါမေးခွန်းနဲ့ရွေးချယ်စရာအဖြေတွေကိုသတ်မှတ်ပြီးတာနဲ့ answer key ကို click လုပ်ပြီးအဖြေမှန်ကိုရွေးချယ်ထားပါနောက်ပြီးမေးခွန်းတိုင်းအတွက်အမှတ်ကိုလည်းသတ်မှတ်နိုင်ပါတယ်ဒါအပြင် add answer feedback ကို click လုပ်ပြီးမှန်ကန်တဲ့အဖြေသို့မဟုတ်အမှားအတွက်မှတ်ချက်ရေးလို့ရပါသေးတယ်Google Form တစ်ခုကို share မယ်ဆိုရင် Form Editor ရဲ့အပေါ်ညာဘက်ထောက်မှာရှိတဲ့ Send button ကိုနှိပ်ပြီးရင် Link icon ကိုရွေး Copy ကို click လုပ် Edit link ကို email သို့မဟုတ် document သို့မဟုတ် Google Classroom မှာထည့်လို့ရပါတယ်အခြားသူတွေနဲ့ပူးပေါင်းဆောင်ရွက်လို့ရဆိုရင် Send button ရဲ့ဘေးမှာရှိတဲ့ထောင်နေတဲ့အဆက်ကလေး30ကိုနှိပ်ပြီး Add Collaborator ကိုရွေးလိုက်ပါကျောင်းသားတွေ form ကို submit လုပ်ပြီးတဲ့အခါမှာသူတို့ရဲ့အဖြေတွေကို response tab ရဲ့အောက်မှာရှာလို့ရပါတယ်အဖြေတွေကိုနည်းနဲ့ကြည့်လို့ရပါတယ်အချင်းချုပ် summary data အနေနဲ့ဖတ်လို့ရတယ်လို့ bar chart က multiple choice questions ရဲ့အဖြေတွေကိုပြပါတယ် short answer နဲ့ paragraph answer တွေကို list အနေနဲ့ပြသမှာဖြစ်ပါတယ်တဦးချင်းစီရဲ့အဖြေကိုကြည့်ချင်တဲ့ဆိုရင် response data မှာ summary ကနေပြီး individual ကိုပြောင်းလိုက်ရုံပဲပေါ့ဒါလို့ဆိုရင်တဦးချင်းစီရဲ့အဖြေကိုဖတ်လို့ရပါလိမ့်မယ် individual data ရဲ့ထိပ်မှာရှိတဲ့ဘယ်ညာမြားလေးကိုနှိပ်ပြီးအဖြေလွှာတစ်ခုချင်းစီကိုဖတ်နိုင်ပါတယ်တဦးချင်းစီရဲ့အဖြေကို print ထုတ်လို့ရပါသေးတယ်ရှိသမျှအဖြေတွေအားလုံးကိုအလွယ်တကူစီစဉ်နိုင်တဲ့ဇယားထဲမှာကြည့်ချင်တဲ့ဆိုရင်အပေါ်ညာဘက်မှာရှိတဲ့ sheet icon ကိုနှိပ်လိုက်ပါဒါရီဟာ Google Form ရဲ့အခြေခံတွေပဲပေါ့ဒီဗီဒီယိုကြောင့်ကြိုးရှိမယ်လို့မျှော်လင့်ပါတယ်။ဒါ့အပြင် Internet Technology ကိုအသုံးပြုပြီးအလုပ်ကိုအချိန်နဲ့ပြေးညီအောင်မြင်အောင်လုပ်နေတဲ့လူတွေအတွက်ပိုပြီးကြိုးရှိမယ်လို့ယူဆပါတယ်။သင်ရဲ့လုပ်ငန်းခွင်အတွေ့အကြုံနဲ့လက်တွေ့ဖြည့်ရှင်နည်းတွေကို comment မှာရေးသွားစေချင်ပါတယ်။လို့ရေးသွားခြင်းအပြင်အခြားလူတွေလည်းပိုပြီးသိရှိနားလည်ခွင့်ရမှာပါ။ကျွန်တော်တို့ကို Facebook, YouTube, Instagram နဲ့ website ကလည်းတစ်ဆင့်ဆက်သွယ်လို့ရပါတယ်။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ Bye bye